사가 사 아까 이거 하나 제조지 놈이야 뛰어 나 그러고 와 시바리 놈이야 하고 시바리에서 내 누가 일단 고마워 시바리 뭐 편유리 거 하나 로 그러고 돌아 이게 머리야 편리게 보는 편하고 가위 ใช่ดีเยอะแท้มาเราปุ่นเลี้ยงยาดีเลยยောက်ลายบ่เนาะปุ่นเลี้ยงยาดียောက်ลาบิซอเอ่อเราดีติ้งท่าได้สถานีทุกข์สิได้ท่าบาได้ซอดีปุ่นเลี้ยงยาดียောက်อย่างเนี่ยดีสักสักซาบ่เนาะเอ่อเราตอนนี้ตะเป็ดอยู่อนิเป็ดสิมุ้มเลยบ่เนาะเราก็ดีชะเหมี่ยวก็ซุ้งๆตัวได้เนี่ยมีดิโกเปลี่ยนเลยย้ายมาสู่จ้องมาท่าสิไอ้เหรอใช่ๆเราเปลี่ยนที่ได้สิเนี่ยมาชะเหมี่ยวดีตามาเปียวเนี่ยบ่เนาะมันเลี้ยงอยู่เหม
ကျွန်တော်ကတော့ပြောချင်တာအခုရက်သေးဆိုလို့ရှိရင်ဒါအခုဆိုပွင့်လင်းရာတွေရောက်ပြီဒါအော်တိုဘာလာတို့ပါဆိုတာလေပွင့်လင်းရာတွေရောက်ပြီနောက်တစ်ခုကဒါပွင့်လင်းရာတွေရောက်ပြီဆိုတော့ဆက်လက်တင်ကျဲရင်အားကိုးမှာပေါ့ဆရာရဲ့အဲ့လိုဆရာရဲ့ကျွန်တော်ပြောချင်တာဒီအော်တိုဘာလာထဲမှာကျွန်တော်တို့စီးအောင်မြင်မှုများရှိရဲ့အဲ့ဒါကျွန်တော်လည်းချင်းစုထားပဲရှိသေးတယ်အဲ့ဒီကိုနိုင်ငံရဲ့ဒါဆိုင်နဲ့ကျွန်တော်ပြောကြပဲပေါ့နော်အဲ့ပထမအဆုံးကျွန်တော်မြန်မာနိုင်ငံပြည်ပေါ်ကထိတ်ဆုံးသွားလိုက်တယ်ထိတ်ဆုံးသွားလိုက်ပြီဆိုတော့အဲဒါတရုတ်မြန်မာနေဆက်ပေါ့နော်နေဆက်မှရှိရဲဒါပန်ဝါကိုသွားလိုက်တယ်တော်တော်သွားလိုက်မယ်ဆိုတော့ဒါပြီးခဲ့တဲ့အော်တိုဘာ15ရက်နေ့မှာဒါပန်ဝါလူပီကဒါ BGF 1000နဲ့တက်ရင်ကို KI နဲ့ပူးပေါင်းတက်ပြီးတိတ်လိုက်တယ်ဆရာကြီးအဲ့ညာပြောမယ်ဆိုရင်ဒါစကုံတရင်တို့အခြေဆိုင်ခိုင်းတဲ့နေရာကြီးဆရာကြီးအဲ့မှာအဲ့ဒီရဲ့ရှိကိုသွားလိုက်တယ်စက်တင်ဘာလထဲမှာကျွန်တော်ရှီပွေတို့ဆော့လော်တို့ဒီနေရာတွေတိတ်နေနေတယ်အဲ့ကျွန်တော်ပြန်ကြည့်ရရင်ကရှင်ဒီနေရာတောင်မှဒါ KIA တိတ်နေရတယ်အများကြီးပဲရှိမှဆိုလဲဒါဖားပြလို့ပါတော့အဲ့တော့ရှိရဟာရတက်တက်ထားအခုလက်ရှိအချိန်မှာဆိုလို့ရှိရင်ဒါရှီဝေဆော့လို့ဆိုလို့ရှိရင်ဒါပြီးခဲ့တဲ့စက်တင်ဘာ29ပြည့်မယ်အဲ့ဒီမှာဆိုရင်ဒါရက်ပိုင်းနဲ့တိတ်ထားတာရှိတယ်အခုဆိုလို့ရှိရင်ဒါပန်ပါဖို့ဆက်ပြီးတော့ process နေတယ်အဲ့တော့ဒါကရှင်ပြည်နယ်ဘက်ကအောင်မွေတဲ့နေ့ကိုကျွန်တော်တို့သိရတယ်အဲ့ဒီနောက်ဆက်တွဲမှာဆိုလို့ရှိရင်ဒါစကုံတရင်ကဒါကရှင်လူငယ်ပေါ့နော်ပန်ပါထဲမှာရှိတဲ့ကရှင်လူငယ်တွေကိုအထင်အားမှလူသစ်စုတယ်ပြီးလို့ရှိရင်ရှေ့တန်းတွေပို့တယ်စစ်ပြည်နာတော့မတင်ရဘူးဒါတော့ဒီစစ်ပွဲနောက်ဆက်တွင်ဒါဆိုးကျိုးတွေပေါ့နော်ဒါလည်းဘာလို့ပြောကျွန်တော်တို့ဒါစိတ်ရင်းအောင်မြင်မှုတွေကတော့စက်တိုက်တွေ့နေရတယ်ပေါ့နော်ဟိုဒီရေရေကခုနကရှင်ပြည်နယ်ပြောတော့ကဒီစကိုင်းတိုင်းပေါ့နော်စကိုင်းတိုင်းမှာဆိုလဲကိုတို့ပြောပင်လေဘူးပေါ့စကိုင်းတိုင်းတစ်ပိုင်းတစ်ပိုင်းစကိုင်းတိုင်းတစ်ပိုင်းပင်လေဘူးမှာဆိုလဲကိုတို့တော်လိုက်ရဲပေါ့ဒီကအခဲခဲစိတ်တိုက်ခဲတာပေါ့နော်ဒါစကိုင်းတိုင်းပင်လေဘူးဆိုလဲဒါဒီရေကလည်းစကားစာဘက်ကနေပြီးတော့စစ်တီရန်900ကျော်ဟုတ်တယ်ဒီကိုယ်တော်လည်းရောရည်ရထိတိတိုက်ပွဲဖြစ်နေတဲ့ချိန်မှာပဲဟိုဆက်ဆက်ဆက်နေပြီးစစ်ကူ၄ချိန်စစ်ကူ၄ချိန်ပေးရတယ်အဲနောက်တစ်ခုကလေချောင်းတွေလေချောင်းတွေပြီးတော့ဘုံကျဲတိုက်ခိုက်တာဆိုရင်ချိန်တွေ600ကျော်ပေါ့နော်ဘယ်တော့ပဲလေချောင်းကဆက်ဆက်ဆက်စစ်ကူပေးပြီးဘလို့တွေဘုံကျဲချက်ကိုတော်တော်လည်းရဲဘော်တွေကလည်းရှောင်းရှူရှောင်းအောင်တိုက်ခိုက်နိုင်ခဲ့တယ်ဒါတကယ်အားတက်စရာအားချစ်စရာပဲအဲ့ဒီပြင်မှာမှလက်နက်ပေါင်း400ကျော်ပေါ့လက်နက်ပေါင်း400ကျော်ဆိုတာလေလေလက်နံပေါ်ပေါ့ဟုတ်ကဲ့ဘယ်မယ်ဆိုလို့ရှင်ဆရာကြီးကတက်လက်တက်လက်ကမနေဘူးလေဆရာကြီးကဟုတ်လားလေးလာတော့ဆိုအဝိုင်းကြကိုပြန်ပေးကြည့်လိုက်ဆက်ဆက်ဆက်အနေနဲ့နောက်ဟိုတက်သားတက်တီတိုက်မယ်ဆိုရင်တော့ခုနကတော့2မိနစ်တောင်လာမလားတော့မဟုတ်ဘူးလူကြီးရရသွားပြီဆိုပြီးတော့တကယ်တော့ဒါစစ်တက်ကဒါကျွန်တော်ထောက်ဖို့အကြီးစားဘူးเนาะဘာလို့အဲ့လိုပြောနိုင်တာတော့ဆိုတော့အခုလက်ရှိတော့ပင်လယ်ဘူးပေါ့ဆရာကြီးပင်လယ်ဘူးကကျွန်တော်တိုက်ခဲ့တဲ့အနေအထားကိုပြန်ကြည့်ရင်အဲ့တော့ဒါတော်လည်းကြီးရဲ့ပေါ်ကြီးရဲ့ပြောဆိုချက်ပေါ့နော်အပင်လေဘူးကိုတိုက်ရတယ်ဆိုတာဒါတစ်ချိန်နဲ့တိုက်ရမှာဆိုရယ်ပြီးရဲ့ရှုပ်ပြန်ပြီး2022အဲ့ဒီကနေပြီးတော့အခုဒီ2024ပြည့်မှာဆိုလို့ရှိရင်ဒါ5ချိန်ပေါ့နော်4ချိန်ကဘယ်လိုဖြစ်လဲဆိုတော့သွားတိုက်တယ်စကားစအဆမတန်လေချောင်းကနေပုံကျဲတော့ပြန်ဆုတ်ဆုတ်ခဲ့ရတယ်ဟာစကန်လေးတစ်ခုပဲကျန်တော့တယ်အဲ့ဒါလေးတင်ပြီးရင်မလို့ရပြီဆိုတဲ့အနေအားနဲ့လက်လွတ်ခဲ့ရတဲ့အချိန်မှာမနေဘူးဒါပေမဲ့ဇောချော်လည်းမချော်ဘူးချော်ဘူးမချော်ဘူးချတာပဲတက်ပြင်းတာတက်ပြင်းတာပဲတက်ပြင်းတော့အခုကြားပါပင်လယ်ဘူးရပါတယ်အဲ့မှာကျွန်တော်ပြောဖို့တစ်ခုရှိရဆရာကြီးကသူကဘယ်လိုလဲဆိုတော့ပင်လယ်ဘူးကစကိုင်းတိုင်းထပ်ပိုင်းစကိုင်းတိုင်းထပ်ပိုင်းမှာသူကဘယ်လိုလဲဆိုတော့စကိုင်းတိုင်းကိုကာဝယ်ပြီးတဲ့နေရာတစ်ခုလို့ကျွန်တော်ပြောလို့ရတယ်စကိုင်းတိုင်းဆက်ကားဆက်တက်တွေကိုကာဝယ်ပြီးတဲ့မြို့တစ်မြို့လို့ပြောလို့ရဟုတ်တော့ကရှင်ပြည်နယ်ထပ်ပိုင်းကစုံစင်းလာတဲ့အရာတွေကိုသူကဒါနဲ့ပိတ်တာဒါပေမဲ့အခုလက်ရှိတော့ PDF တွေရပါပြီပေါ့နော်အဲ့မှာဆိုရင်သူကအဲဆိုင်ပြောတဲ့စစ်ကူ၄ချိန်ပို့တယ်အဲ့စစ်ကူ၄ချိန်ကအဓိကတာဝန်ရှိတာနာမခဟုတ်တယ်မုံရွာ
နောက်မြောက်ပိုင်းစစ်ထဏာကျအဲမုံညာကနေပြီးတော့စစ်ကူတွေပေးတယ်လေချောင်းပြစ်ကူတွေသူတောင်းပြီးတယ်တရင်မဟုတ်လေ10ရင်းတော့17ရင်း17ရင်းနေလို့လို့အရာတွေပေါ့နော်အဲ့ဒါတော့မှကိုလို့တော်တော်ရေးရဲပေါ်ရတကယ်ရေးချက်ချုပ်တိုက်ခဲ့တာပေါ့နော်တိုက်ခဲ့တာအတွက်ကြောင့်တကယ်ကိုအားတက်ရတယ်ပေါ့အဲ့စကိုင်းတိုင်းတွင်လားဆိုတော့မဟုတ်သေးဘူးတို့တို့ကိုလို့ရှမ်းမြောက်ကိုပြန်ကြည့်မယ်ဆိုရင်လေတီဘောတီဘောဆိုရင်ဒီလေးရှိမှဟိုဟိုပြောပြခဲ့ရပါတော့နော်ခုနကကာမရ903လို့904လို့ဆိုဒါရက်ပိုင်းတွင်လေဟိုရှာတော့ရောင်းတိုက်တယ်ပေါ့နော်အဲ့ဒီမှာမှအခါလိုက်ရ93ဆိုရင်ဒါဟိုတိုက်ရခတ်တဲ့နေရာမျိုးအဲ့ဒါမျိုးတော့ဥမာကိုလို့ရှမ်းမြောက်ပါအဲ့ဒီမှာလည်းရှမ်းမြောက်ကိုလည်းဒါနေမနာညာမှာဆက်ကဆက်ဘုံကျဲတယ်လို့ပဲဘုံကျဲဘုံကျဲကိုလို့တော်လိုက်ရေးရဲ့ဟိုလေရောင်းအောင်တိတ်ပိုက်နိုင်ခဲ့တာပေါ့ဒါကတော့ကိုလို့အားတက်စရာဟိုမျိုးတိတ်တိုက်ပွဲလေးပေါ့နော်ဒီဟုတ်တယ်ဆရာကြီးဒါဒီအော်တိုဘိုင်းလာတယ်မှာပဲကျွန်တော်ပြောမှာလာတယ်ပိုင်းပါပေါ့နော်သူကကျွန်တော်အခုရှေ့မှာပြောတာဆိုကရှင်ဒေတာကလက်ရှိပန်ဝါလို့ပါဆိုလို့ရှင်ဒါအော်တိုဘိုင်းလာတယ်မှာပဲဟုတ်တယ်ပြီးတော့ဒါပင်လေဘူးဆိုလို့ရှင်ထားလိုက်ပေါ့အော်တိုဘိုင်းလာတယ်မှာပဲဟုတ်တယ်ပြီးတော့တီဘောအထွန်းလေးတွေပဲအဲ့တော့ကျွန်တော်ပွင့်လင်းရာတွေရောက်တော့မရမလားပြောတဲ့စကားတွေကျွန်တော်တို့တော့များဖြစ်နေမလားပေါ့နော်ကျွန်တော်အဲ့ဒါလည်းညင်မိတယ်ကျွန်တော်ရှေ့မှာလည်းကိုထက်မြတ်နဲ့ပြောပြတယ်မင်းလည်းသူပြောတဲ့စကားတွေကလေသူကသူမှန်တယ်ကြည့်ပြီးပြောတာလေဟုတ်တယ်ဟိုမှာ तू ကရမယ်ပြောတဲ့ဥစ္စာတွေကမရဘူးပေါ့နော် तू မရဘူးပြောတဲ့ဥစ္စာတွေကရတယ်ပေါ့နော်အဲ့လိုအနေအထားမျိုးကိုကျွန်တော်တွေ့ရတယ်အခုလက်ရှိဆိုရင်နောက်ဆုံးချိန်ကြီးတွေကဘာလဲဆိုတော့သူများတွေပြောပြောနေကြတယ်မသိဘူးလားတောင်ပိုင်းကလုံးမလုံးပါဘူးလို့ပြောလို့အဲ့လိုပြောနေတယ်လို့လက်တွေ့ပြနေတာလက်တွေ့ပြနေတာဆိုကျွန်တော်ရှင်းပြဆက်ဆိုရင်ဒါအောင်စရာပေါ့နော်နိုင်ငံတော်အစင်စစ်ကြောင်းကိုရှေ့တိုးမတာနိုင်အောင်လုံးပြခဲ့တယ်ဒါတောင်ပိုင်းကပြည်ရဲ့တပ်ဖွဲ့အခုရှိသေးတယ်ဒါအခုဆိုလို့ရှိရင်ဒါလေးကီကောကဆွဲတော်ဘုံဆွဲတော်ဘုံတိတ်လိုက်ပြီဆွဲတော်ဘုံကဒါအော်တိုဘာ7နေနေမှာတိတ်လိုက်တယ်တိတ်လိုက်တော့အဲ့ဒီမှာဆိုရင်ဒါကျွန်တော်ကတော့ဒါကင်းမီနဲ့ပတ်သက်ရင်တရားမသိဘူးဒါပေမဲ့ဒါအဲ့ဒီမှာနေထိုင်မှုတဲ့ဒါဘုံမှုတင်လဲအောင်လို့ပါလို့ဒါပြောဆိုချက်အရာဆိုရင်ဒီဆွဲတော်ဘုံကစကားသာတက်ဆွဲတက်ဆွဲပြီးရင်သူကလက်နဲ့ချီရင်တဲ့လေးကီကောတွေကိုချက်ပစ်တာပြီးနီးစက်ကြီးပါတွေကိုပစ်တယ်အဲ့တော့ဒီလိုမျိုးဒီပြည်သူလူထုပေါ်ဒီလိုမျိုးမယိုင်းစော်ကားနေတဲ့ပြစ်ခတ်နေတဲ့ရန်သားပြစ်ခတ်နေတဲ့ကောင်မျိုးဝင်ပြီးတော့တိတ်လိုက်နိုင်တယ်ဆိုတာတော်တော်လေးအောင်မြင်မှုကြီးမားရပါတော့။အဲ့ဒီဟိုဆွဲတော်ကုန်းမသိခင်မှာဟိုကြာဦးလာတော့ခုနကတော့ဘုံမှုတော့ဘုံကျိုးတံပိုင်းကပြန်လာတော့ကိုကြားလိုက်တာတော့ခုနကတော့စနိုက်ပါတွေနဲ့ထောက်ထားတဲ့ရဲဘော်တွေကထောက်ပါတာပေါ့နော်ခုနကစက္ကစပကတိပြောခုနကရေဆိုးချိန်တော့မရဘူးတိရမနိုင်ဟိုကတော့အရှိပါတယ်တော့မရဘူးပေါ့နော်ရှိပါတယ်ဆိုတော့သူကတောင်းလို့မှာပဲရှိပါတဲ့ဟိုအဖြစ်မျိုးတွေပေါ့ခုနကဘရိုဒေါ်လာရေးပေါ်တွေကဖြတ်လေးချက်အကုန်လုံးဖြတ်တောက်ထားပြီးတော့တောင်းကုန်းအောက်တောင်မှာစင်ကွင်းမရှိတာပေါ့နော်စင်ကွင်းမရှိဘူးနောက်တစ်ခုကခုနစနိုက်ပါတွေနဲ့ထောက်ထားတယ်နောက်ခုန drone တွေနဲ့ပုံချေတိုက်ခိုက်တယ်ပေါ့နော်အဲဒီနောက်မှာအခုဒါဟိုတစ်ကုန်းလုံးကိုတင်ပိုက်နိုင်တဲ့အနေထားမျိုးဒါအားရဝမ်းသာစရာပါပဲအဲ့ဒီမှာဆိုရင်ဒါကင်မီနယ်ကြောင်းလေးကျွန်တော်ဆက်ပြောလိုက်ပါမယ်။အဲ့ဆွဲတော်ကိစ္စပေါ့။အဲ့ဆွဲတော်နေမဟုတ်တခြားသောနေရာတွေမှာလည်းအဲ့ဒီဒီကျော်ပီရဲ့တက်တွေကဘာလုပ်ထားလဲဆိုတော့စားစားတက်တွေဖြက်လေးဖြက်လုပ်ထားတာ။ဟုတ်တယ်။ဖြက်လေးဖြက်လုပ်ထားတော့ဒါဘုံမှုတင်လင်းအောင်လို့ပဲပြောဆိုချက်ကျွန်တော်ပြန်သိရပါမယ်နော်။အဲ့မှာဆိုစားစားလာလုံနိုင်တာ။ရိတ်ခါပူတာတခုပဲလုံနိုင်တယ်။လူလက်နိုင်ခဲရမှာနော်။အဲ့ဒါမျိုးကိုဒါဝိုင်ရွဲနဲ့လာချတယ်။ဥပမာဒီကရိတ်ခါဘူး။ရိတ်ခါဘူးသူကသုံးလို့ချလိုက်ရင်ဒီစားကစားတထုတ်လောက်ပဲရတယ်ပေါ့နော်အဝုန်းတလင်းအောင်ပြောရဆိုလို့ရှင်ဒါတုံးလို့ချမယ်နေမှာသူတို့ထုတ်ပဲရတယ်အဲ့တော့စားကစားတုံးတဲ့စားနေမယ်နေမှာတနက်ပဲစားရတယ်နောက်အခုဆိုရင်ဒါမိုးလည်းမရွာတော့ဘူးမိုးလည်းမရွာတော့သူရေရဖို့လည်းခက်ခဲသွားပြီအဲ့လိုမျိုးဖြက်လေးဖြက်လောက်ခံနေရတဲ့အဆင့်ကျူဒီကောင်လေးရောက်သွားတယ်ပိတ်ဆို့ခံနေရတယ်ပေါ့နော်တော်လိုင်းတက်တွေကဒီရမလားကျွေးတော့ပဲစားရတဲ့အနေအထားမျိုးဒီကောင်လေးရောက်ရှိသွားတယ်အဲ့တော့ဒါကလက်ရှိပွင့်လင်းရာဒီမှာဒီကောင်လေးဖြစ်နေတဲ့အခြေအနေနဲ့ကျွန်တော်တော်လိုင်းတက်တွေရဲ့အောင်မြင်မှုကိုကျွန်တော်မြင်တွေ့စီရေပေါ့နော်မှန်တယ်ရေဒါကတော့ကိုမြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းကိုပြောတာပေါ့နော်အခုလက်ရှိမြန်မာနိုင်ငံရဲ့အနောက်ပိုင်းတခိုင်ပြည်နယ်ဆိုတာလည်းခုနကအန်းတို့ဘာလို့နာဖြစ်ကိုဟုတ်တယ်ဟုတ်တယ်ဒီတွေ့တိုက်ပွဲတွေဖြစ်နေပြီးတော့တကယ်အားတက်စရာသတင်းတွေထက်ကြားလာအောင်ပါပေါ့နော်ဒီတွေ့တိုက်ပွဲဆိုတာဆရာကြီးရဲ့အဲ့ဒီအန်းနဲ့အလေးဆုံးကဒါတဝိုင်းတောင်ပြူပါလို့ပါဆိုဒါပြီးခဲ့တဲ့လားတွေကတင်းထားပြီးတာအေးရတင်းထားပြီးတာနောက်ကဒီကျွန်တော်အနောက်တကားလို့ခေါ်မှာပေါ့မောင်းတော့ပေါ့နော်မောင်းတော့ဆိုလို့ရှိရင်လည်းဒီရခိုင်နဲ့ဘင်္ဂလားဒေ့ရှ်နဲ့ဆိုပေါ့နော်အဲ့နေရာမှာရှိတဲ့စကားစားတက်တူလက်ပြရှိမုံတာအဓိကဆယ်ရက်ဒီမောင်းတော့ကဒီစိုးအောင်မဖြစ်သေးဘူးဆိုတာအဓိကသူကလူနေအိမ်နေတဲ့မှာချူချာချူချာရှောက်ပတ်ပြီးနေတဲ့ကောင်တွေအများကြီးရှိတယ်ဒီကောင်တွေလိုက်ဖမ်းအောင်ပါဒီကောင်တွေလိုက်ဖမ်းပြီးရတော့ပြီးသွားပြီပေါ့နော်အခုလက်ရှိကဒီတိုင်းစစ်ဌာနချုပ်ဖြစ်တဲ့အန်းကလည်းမျက်ခုံးလုံနေတဲ့အခြေအနေမျိုးကျွန်တော်တို့သွားတွေ့ရတယ်ပေါ့နော်ဒါကတော့လက်ရှိ
ဒါပွင့်လင်းရာဒီမှာဒါအလုံးအောင်မြင်မှုတွေလို့ကျွန်တော်ပြောလို့ရတယ်မရောနိုင်ပွင့်လင်းရာဒီမှာဒါသူကမျိုးသိတိုက်ပွဲတွေပြန်လုပ်မယ်လို့ပြောတာပေါ့နော်ပြန်ရှင်းမုန်းမယ်လို့ပြောတာဒါပေမဲ့ကိုတို့ဘက်ကပွင့်လင်းရာဒီတော့မရောက်သိတော်တော်များများကိုကိုတို့စပြီးစနေပြီနော်ဟိုတော်လိုင်းရေဟိုတွေတိတ်ပိတ်ထားတဲ့မျိုးတွေကတဖြည်းဖြည်းနဲ့ရေလောင်ပြတ်လာတယ်ဒီမှာနိုင်ငံမြောက်ပိုင်းနောက်ပိုင်းတော့မှရှေ့ဘက်တောင်ပိုင်းတောင်ပိုင်းပေါ့နော်ဟိုနေရာနှက်မှာတော်တော်များများပြောတဲ့တိုက်ပွဲတွေလောက်တာလောက်လာနိုင်ပြီပေါ့အာဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဆရာကြီးရှေ့မှာဆိုလို့ရှိရင်ဒါကျွန်တော်တို့စုစည်းထားတဲ့အနေချင်းပဲရှိပြီးရဲ့တခြားသောထုတ်မထုတ်ပြန်သေးတဲ့ဒါတိုက်ပွဲတွေအားရှိပြီးရဲ့ရာဂီရာဂန်ကြီးဒါရတော့ပြောလို့အဆင်မပြေသေးဘူးပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီအရှုပ်အားဖြစ်ဆိုရင်လက်ရှိဆိုရင်စစ်ကောင်းဆောင်မရောက်နိုင်ကိုယ်တိုင်ကဘာဖြစ်နေလဲဆိုတော့ဆရာကြီးရဲ့ဒီတရုတ်ကိုတွားပြီးတော့တရုတ်ကဒီအရာရှိကြီးတွေနဲ့တွားပြီးတွေ့ဆုံရတဲ့အနေအထားမျိုးရှိနေရဆိုပြီးတော့ဒါသတင်းတွေထွက်ပေါ်နေတဲ့ဒါလည်းကျွန်တော်ထင်ပါတယ်အဲဒါသူ့အဖေကိုသွားတိုင်နေတော့တိရမလားကျွန်တော်တို့ဝိုင်းကြိတ်ခံနေရတယ်အဲ့တော့ကျွန်တော်တို့ဘာလုပ်ပြီးမလဲကျွန်တော်ကရက်တည်ပေးပါကျွန်တော်တို့ရှိတဲ့ဟာတွေထုတ်ပေးပါမယ်အတိရမလားကျွန်တော်ဒီနေ့မှရှိတဲ့ပိုင်ဆိုင်မှုတွေသူထိုးကျွေးမှာပေါ့နောက်ဆုံးတစ်ခုဆိုလို့ရင်ဒါစက်လက်နဲ့ပစ္စည်းတွေထောက်ပံ့ပေးပါကျွန်တော်တို့ထောက်ပံ့ထောက်ခံပေးပါဒါပဲသူတက်နိုင်တော့တယ်အဲ့တော့သူ့ရဲ့ဒါမွေးသားပတ်ရင်းစီကိုသူပြေးသွားရလို့ကျွန်တော်ကြားတယ်ပေါ့နော်ဆိုတော့ဒါကျွန်တော်တို့ရဲ့ဒီတော်လိုင်းရဲ့အောင်မြင်မှုကိုပြတာတဲ့ဒါပြရုပ်တစ်ခုလိုလည်းမြင်သာစေရဲ့နောက်ဆက်တွဲစကားဆိုင်ရှုံးနေမှုကိုဒါကျွန်တော်ထင်ဟပ်စေရဲ့မြင်အောင်လာစေရဲ့ပေါ့နော်အာဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒါကျွန်တော်ပွင့်လင်းရာကြီးရောက်တဲ့အချိန်မှာဒါစစ်ကောင်စီကပြောထားသလိုအဲကျွန်တော် PDF တက်တွေတင်ထားတယ်ပေါ့နော်တော်လိုင်းရဲ့ဘက်ကတင်ထားတဲ့နေမြေတွေကိုသူကပြန်ယူမယ်ဆိုပြီးကြွေးကြော်ထားပြီနော်အခုလက်ရှိဆိုရင်ဒါမန်လေးမြို့မြောက်ဖက်ကိုတောင်မှသူ့အနေနဲ့ရှေ့မဆက်နိုင်တာကိုတွေ့ရတယ်ဒါတော့လက်ရှိဒါကျွန်တော်ပွင့်လင်းရာကြီးမှာဒါအောင်မြင်ခဲ့တဲ့ဒါတော်လည်ရေးတက်ခွေရဲ့အောင်မြင်ခဲ့တဲ့မျိုးသိမ့်တိုက်ပွဲကြီးစကမ်းသိမ့်တိုက်ပွဲရဲ့အောင်မြင်မှုတွေကိုဒါအချို့တော့ကောပေါ့နော်စုစည်းပြီးတော့ဒါတင်ပြထားခြင်းလို့ဖြစ်ပါတယ်ကျေးဇူးများကျေးမာရပါ